မင်္ဂလာပါခင်ဗျာ2023ခုနှစ်ဇူလိုင်လ18ရက်နေ့အတွက်မိုးလေဝသနဲ့ဇလားပီးရာသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလားပီးရာညွှန်ကြားမှုအစည်းအဝေးမှာထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နှစ်အတွင်းကမြို့လိုက်ရွာသွန်းခဲ့တဲ့မှတ်သားဝယ်ရာမိုးရေကြီးများမှာကော့တောင်းမြို့မှာကိုးတတမ96လက်မှာဘူးတုံမြို့မှာကိုးတတမ64လက်မှာရေးမြို့မှာကိုးတတမ36လက်မှာကြိုင်မြို့မြို့မှာ5တတမ51လက်မှာမော်လမြိုင်မြို့မှာ5တတမ43လက်မှာတဝဲမြို့မှာ၄တတမ83လက်မှာချောင်းစုံမြို့မှာ၄တတမ9လက်မှာလောင်းလုံးမြို့မှာ3တတမ94လက်မှာကိုကိုကျွန်းမြို့မှာ3တတမ93လက်မှာကြိုက်တုံမြို့မှာ3တတမ63လက်မှာလှိုင်းပွဲမြို့မှာ3တတမ20လက်မှာကျိုင်းစိတ်ကြီးမြို့မှာ3တတမ15လက်မှာကံကြီးတောင်မြို့မှာ3တတမ35လက်မှာနဲ့ကြိုက်ခမီမြို့မှာ3တတမ33လက်မှာတို့တိုင်းထွာရရှိခဲ့ပါတယ်။ဝေးရချင်းစံချိန်တည်းအနေနဲ့ကတော့ဒီကနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွာကြများအရာကော့တောင်းမြို့မှာ253မီလီမီတာ9တတမ96လက်မှာဖြစ်ပြီးရခိုင်စံချိန်ဟောင်းမှာ232မီလီမီတာ9တတမ13လက်မှာဖြစ်ကာ2023ခုနှစ်ဇူလိုင်လ30ရက်နေ့ကတိုင်းထွာရရှိခဲ့ပါတယ်။ဒီကနေ့နဲ့လည်းတနာရီခွဲချိန်မိုးလေဝသဂျိုရူမှာဖမ်းယူရရှိတဲ့ပုံအရာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတရက်တင့်အတင်မှာတင်ယူထပ်နေပါရယ်။မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာတရက်တင့်အတင်မှာတင်ယူထပ်နေပြီးကြံဒေသတွေမှာတရက်တင့်အတင်ဖြစ်နေတာကိုတွေ့ရပါရယ်။ဒီကနေ့မြန်မာစံတော်ချိန်စနစ်30နာရီချိန်တိုင်းထွက်ကြများအရာတရုတ်နိုင်ငံတောင်ပိုင်းကမ်းခြေမှာဖြစ်ပေါ်နေတဲ့အားကောင်းတဲ့အပူပိုင်းမုန်တိုင်းတာလင်းဟာအပူပိုင်းမုန်တိုင်းတာလင်းဖြစ်သူအာရုံသွားခဲ့ပြီးအနောက်နောက်မြောက်ဘက်သို့ဆက်လက်ရွေ့လျားနိုင်ကပြည်နယ်နိုင်ငံအထက်ပိုင်းမှာကုန်းတွင်းမုန်တိုင်းငယ်ဖြစ်အာရုံသွားနိုင်တယ်လို့ခန့်မှန်းရပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြလေပြင်းအတူမြင်းများပုံစံအရမြဝကျွန်းပေါ်မုတ်တမာကွေမုတ်တနင်္သာရီကောင်းတဲ့တစ်လျှောက်တို့မှာမုတ်တုံလေအကောက်ရံမှာအားလုံးကောင်းနေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမုတ်တုံလေအကောက်ရံမှာအားလုံးကောင်းနေပြီးကျန်ဘင်္ဂလားပင်လယ်အော်မှာမုတ်တုံလေအာတင်တင်မှာအကောက်နေပါတယ်။မြန်မာပင်လယ်ပြင်မှာမြို့ဝကျွန်းပေါ်မုတ်တမာကွေမုန်တနင်္သာရီကောင်းတဲ့တစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရံဖန်ရံခါမိုးတက်လေပြင်များကြာရောက်ပြီးလှိုင်းကြည့်ပါမယ်။မိုးတက်လေပြင်ကြာစဉ်ရေပင်မြေပင်လေဟာတနအီကိုမိုင်40အထိတက်ခတ်နိုင်ပါတယ်။ရခိုင်ကောင်းတဲ့တစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတစ်ခါတရံမိုးတက်လေပြင်များကြာရောက်ပြီးလှိုင်းတင်တင်မှာလှိုင်းကြည့်နိုင်ပါတယ်။မိုးတက်လေပြင်းကြစဉ်ရေပြင်းပြင်းလေးဟာတနအီကိုမိုင်30မှ35မိုင်အထိတက်ခတ်နိုင်ပါတယ်။လှိုင်းမြင်မှာမြဝကျွန်းပေါ်မုတ်တမာကွေမော်ဒန်နေတားအီကောင်းတဲ့တစ်လျှောက်နဲ့ကမ်းလွန်ပင်လေပြင်းတို့မှာကိုးပေမှာ12ပေခန့်နဲ့ရခိုင်ကောင်းတဲ့တစ်လျှောက်နဲ့ကမ်းလွန်ပင်လေပြင်းတို့မှာ9ပေမှာ6ပေခန့်ရှိနိုင်ပါတယ်။မနေ့ပြန်တဲ့နေ့အထိခက်မှန်းချက်များအနေနဲ့ကတော့စကန်နိုင်တားကြီးထပ်ပိုင်းကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကွက်ကြစကန်နိုင်တားကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာနေရာကျကျချင်းပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာစိတ်စိတ်နဲ့ရခိုင်ပြည်နယ်အေရော်တိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံ့ပြားမိုးထစ်ချုံရွာပြီးမွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာဒေသအလိုက်နဲ့ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအရာဝန်ဒီသားကြီးနဲ့ကရင်ပြည်နယ်တို့မှာနေရာကွက်ပြီးမူကြီးနိုင်ပါတယ်။အခုဆက်လက်ပြီးမနေ့ပြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလားပီးရာခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာ။
Nibione nidua idua, Nebene ti muliwata chini kamajama Nia guaja mutichong yawame, Amizon bujema, Tonsanga degree sassia, Kuzanga degree Fahrenheit, Anezon bujema, Nasakuni degree sassia, Shisati degree Fahrenheit sinaimare Yango mune nidua idua, Nebene ti muliwata chini kamajama Bodin tichong yawame, Amizon bujema, Tonsali degree sassia, Kuza don degree Fahrenheit. Anezon Bujema, Nasali degree Sessia, Kunasanga degree Fahrenheit Sinaimare Mazali Mune, Nidua Idua, Menebian and Ti, Muliwada, Chini, Kamajama Nia Guaja, Muticho, Yabame Amezon Bujema, Tonsashi degree Sessia, Tea degree Fahrenheit Anezon Bujema, Nasashi degree Sessia, Shisani degree Fahrenheit Sinaimare Now Nia Dua, Kamanja, and Inearo Saganani Daitabai Kachembinene, Shambineruma, Mopo Lanaimare. Mie Jimu Chenedre, Chenumi, Soyemanai Dishine Muchene, Degrame Masanoje, Shenai Guachin, Tantajaya, Chenumi ha, Homalim Yuma, Jimuye, Soyematado, the Bacan, Jolo Yashinivare. Asoba Mia, now near doing Jimuye, Soyemata, Salad Dishinai Mare. Degrame Masanoje, Shenai Guachin, Tantajaya, Chenumi ha. Pongbi Muma, Yimu Ye, Soy Yima Tadu, the Lamakan, Jolon Yashinivare, Asoba Mia, Nounia Duin, the Bacon, Minda Lanai B, Yimu Ye, Soy Yima Tad, Salad Dishinai Mare, Aja Buja, Topi Baye, Homily Munene, Pongbi Munemia Dunshi, Mikanine, Mine Vanita Numia Nepi, a two tribute Nitan Javaya, Aja Bua Bare, Akurim Yagaro, Tigane, Mulan and Ije, Topiane, Muliwadan is Labida, Tadim Yawe Pibare, Go say in a pia, Jemma, Chanajawazi, Kmia.